ဖုန်းထဲကနေ CapCut ထဲကိုနှိပ်ပြီးဝင်လိုက်အောင်ပါယခုလိုစာမျက်နှာပွင့်လာရင် new project ကိုထပ်ပြီးနှိပ်ပြီးဝင်အောင်ပါပြီးလို့ရှိရင်မိမိထည့်လို့တဲ့ video file တစ်ခုကိုရွေးချယ်ပေးပြီးတော့ add ကိုနှိပ်ပြီးတော့မိမိတို့ရဲ့ timeline တွေကို video ပို့ထားပါမယ်ပြီးလို့ရှိရင် video select လုပ်ပါမယ် select လုပ်ပြီးရင်သူ့ကိုနည်းနည်းလေးကြည့်ကောင်းအောင်ချက်ပေးပါမယ်ကိုလိုချင်တဲ့အနေထားလေးပေါ့နော်အဓိကရေထဲ diving လုပ်တဲ့ပုံလေးကိုပေါ်လွင်ချင်တဲ့အတွက်သူ့ကိုနည်းနည်းလေး focus လုပ်ပြီးတော့ချိန်လိုက်ပါမယ်မွေးမှာပါတဲ့ video အတန်ကိုဖျက်ချင်ပါတယ်ဒါကြောင့်မို့လို့ timeline ထိပ်မှာရှိ mute ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ရင်မွေး video အတန်ပျောက်သွားပါလိမ့်မယ်အဲ့တော့ဒီ video file လေးကိုကျွန်တော် select လုပ်ထားပါမယ် select လုပ်ပြီးတော့ရင်အောက်က menu bar မှာကျွန်တော်ကြည့်အောင်ပါအဲ့ဒီမှာကျွန်တော်အဲ့ဒီအပိုင်းလေးကို copy လုပ်မှာဖြစ်တဲ့အတွက် duplicate ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ရင်ခုလိုဒီ video file ပွားလာတာမြင်ရမှာဖြစ်ပါတယ်ပထမ file တိုင်းပဲအတူတူဖြစ်တာတွေ့ရမှာပါအဲ့တော့မိမိတို့ကဒုတိယ file ကိုပွားထားတဲ့ file ကိုကျွန်တော် select လုပ်ထားမယ်ပြီးရင်အောက်က menu bar မှာကျွန်တော်ကြည့်အောင်ပါ menu bar မှာရွှေ့သွားရင်လည်းကျွန်တော်ဘာတွေ့မလဲဆိုတော့ reverse ဆိုတဲ့နေရာကိုတွေ့ပါလိမ့်မယ်နော် REVRSC reverse ဆိုတာတွေ့ရင်အဲ့နေရာကိုနှိပ်ပေးလိုက်ပါနှိပ်ရင်ယခုလို video file ကိုနောက်ကျောင်းပြန်သူလှည့်ပြီးတော့သွားပါလိမ့်မယ်အဲ့တော့ခုနကဗီဒီယိုအပိုင်း1နဲ့2ကိုကျွန်တော်ဖွင့်ကြည့်လိုက်ရင်အပိုင်း2ကယခုလိုရေထဲကနေပြန်ပြီးတော့အပေါ်ကိုနောက်ပြန်ပြီးတော့တက်သွားတာကိုပုံစံကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာရေထဲကနေပြီးတော့ diving ထိုးတဲ့စင်အထိနောက်ကျောင်းပြန်သွားတဲ့အပိုင်းလေးကိုဖြတ်ပြီးတော့ slow motion ပြကျင်တဲ့အတွက်အဲ့ဒီအပိုင်းလေးကိုဖြတ်တောက်လိုက်ပါမယ်ဖြတ်တောက်ပြီးတော့ရင်ရွေးချယ်လိုက်မယ်ရွေးချယ်ပြီးရင်ဒီမှာ speed ဆိုတဲ့နေရာကိုပြန်နှိပ်မယ်ပြီး normal ကိုနှိပ်မယ်ပြီးရင်ဒီမှာသူ့ရဲ့ speed ကိုကျွန်တော်3.4 အထိကိုချိန်ထားပေးလိုက်ပါမယ်အဲ့လိုချိန်ပြီးတော့ okay နှိပ်ပြီးတော့မြားနှိပ်လိုက်ရင်ယခုလိုပုံကို slow motion နဲ့နောက်ပြန် diving စင်ကိုရောက်သွားတဲ့အခန်းလေးအခုလိုမြင်ရမှာဖြစ်ပါတယ်ကြည့်လိုက်အောင်ပါအဲ့လိုရသွားပြီဆိုရင်တော့အပေါ်က export ထုတ်မဲ့မြားနေရာလေးကိုနှိပ်ပေးရပါမယ်အဲ့လိုနှိပ်လိုက်ရင်ဒီဗီဒီယိုကိုသူက export လုပ်ပါမယ်ပြီးရင်ဒီမှာ save to device ပေါ့နော်မိတို့ဖုန်းထဲမှာသိနေတယ်ဆို save to device ကိုနှိပ်လိုက်ရင်ယခုလို export လုပ်ပြီးတော့မိတို့ဖုန်းထဲမှာသိပေးပါလိမ့်မယ်ပြီးရင် done ကိုနှိပ်လိုက်ပါဒါဆိုရင်ဒီဗီဒီယိုကိုမိတို့ပြန်လည်ပြီးတော့အသုံးပြုလို့ရရှိသွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့ CapCut နည်းပညာနဲ့မိတို့ဗီဒီယိုကိုနောက်ပြန်သွားအောင်ဘယ်လိုလုပ်ရမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးအားပေးခဲ့ကြပါဦး Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့ချစ်မိတ်ဆွေများ subscribe လုပ်ပြီးအားပေးခဲ့ကြပါ bell ခေါင်းလောင်းလေးလည်းထိပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အစားအဆုံးယခုလိုကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye